2020ရဲ့မှာမော်ရစီနဲ့တူတကွနှုတ်ပတ်တော်များကိုကျမဖို့ရန်အားလုံးကိုဖိတ်ခေါ်ပါရစေ။မင်္ဂလာပါ။အောက်တိုဘာလထဲကိုပို့ဆောင်ပေးတဲ့ဖျားရှင်နာမတွေကိုချီးမွမ်းပါရစေ။2020ခုနှစ်ထဲကိုကျမတို့ချီးရှိတဲ့အခါမှာခက်ခဲခြင်းနဲ့ပြည့်စုံတဲ့နှစ်ဖြစ်ပါရစေ။တကယ်ပဲမျောလင့်ချက်တီပြောင်းမတတ်ကိုဖြစ်နေတဲ့နှစ်ဖြစ်ပေမဲ့ဖခင်ကကျမတို့ကိုအောက်တိုဘာလထိတောင်ပို့ဆောင်ပေးတယ်။တလတိလမှာဖခင်ရဲ့တနာချင်းကူနာတော်ကကျမတို့နဲ့ရှိနေတာဖြစ်တယ်။ဒါကြောင့်မလို့ထာဝရဖခင်ဒီကျမတို့ရဲ့မျောလင့်ရာဖြစ်တယ်။ထာဝရဖခင်ဒီကျမတို့ကိုးစားရာဖြစ်တယ်။ထာဝရဖခင်ဒီကျမတို့ရဲ့ကြောက်ဆောင်ကျမတို့ရဲ့ရဲတိုက်ဖြစ်တယ်ဆိုတဲ့အရာကိုပထမဆုံးအနေနဲ့ပြောပြချင်ပါတယ်။ဆက်လက်ပြီးတော့မှကျမတို့ဒီတလလုံးထဲမှာလည်းထာဝရဖခင်ကိုမျောလင့်ခြင်းနဲ့သက်ဆိုင်တဲ့နှုတ်ပတ်တော်များကိုဒီတကွကျမဖို့ရန်အတွက်အရာစရင်ကိုဖိတ်ခေါ်လိုတာဖြစ်ပါတယ်။ Weekly Bible Verse ကိုကျမနေတော့သူအားလုံးကိုအထူးအကျေးဇူးတင်တယ်။သင်ရဲ့ပထမဆုံးချိန်ဒီကြည့်ရှုခြင်းဖြစ်တဲ့တွေးရှိခြင်းဖြစ်တဲ့ဆိုလို့ရှင်လေဒီတပတ်တာတို့နှုတ်ပတ်တော်ကိုကျမဖို့ရန်အတွက်ဖိတ်ခေါ်လိုတာဖြစ်ပါတယ်။ဒီတပတ်တွေရေးချေထိုင်နှုတ်ပတ်တော်ကတော့90ခုမြောက်သောစာလံအပတ်ငယ်ကအရှင်သာရဖရာကိုရော်ဒီအကျွန်ုပ်မျှော်လင့်ရာဖြစ်တော်မူ၏အကျွန်ုပ်ငယ်တော်ရွယ်မှစ၍ကျွန်ုပ်ကိုးစားရာဖြစ်တော်မူ၏အာမင်ဆာလံဆရာကြီးတတရမှာသာရဖရာကသူ့ရဲ့မျှော်လင့်ရာဖြစ်တယ်သာရဖရာကသူ့ရဲ့ငယ်တဲ့အချိန်ကနေစပြီးမှဒီအချိန်ထိတောင်သူ့ရဲ့ကိုးစားရာဖြစ်တယ်ဆိုပြီးတော့မှရေးထိုင်နှုတ်ပတ်တော်ဖြစ်ပါတယ်ဒီနှုတ်ပတ်တော်ကိုကျွန်မပြန်လည်ဆင်ခြင်တဲ့အခါမှာလည်းကျွန်မရဲ့တာကိုတကယ်ခွန်အားဖြစ်စေတာဖြစ်ပါတယ်အထူးသဖြင့်ဒီခက်ကာလတဲမှာကျွန်တော်သက်ရှင်တဲ့အခါမှာဘေးပတ်ဝန်းကျင်ကိုကြည့်ရှုတဲ့အခါမှာမျှော်လင့်ချက်မဲ့နေတယ်ဘေးပတ်ဝန်းကျင်ကြည့်ရှုတဲ့အခါမှာလူတွေတက်မှာစိတ်သက်သာပြီးမှအားငယ်ခြင်းနဲ့ရှိနေတဲ့အချိန်ဖြစ်ပေမဲ့ဖရာသခင်ဒီကျွန်တော်ရဲ့မျော်လင့်ရာဖြစ်တယ်ဆိုတော့အမြဲတမ်းဝန်ခံဖို့ရန်အတွက်အရေးကြီးတာဖြစ်ပါတယ်။တင်းရတာမှာလည်းငယ်စဉ်ကလေးဘွားကစပြီးမှဒီအချိန်ထိတောင်တင်ကြည့်ရှုမယ်ဆိုလို့ရှိရင်လည်းဖရာရဲ့ပို့ဆောင်ခဲ့ခြင်းတွေကိုမြင်တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မလို့ဖရာသခင်ကိုသာလည်းမျော်လင့်ဖို့ရန်အတွက်ခွန်အားပေးချင်တာဖြစ်ပါတယ်။ခုကြည့်နေတာကတော့မာစီနဲ့သူနှုတ်ကပတ်တော်ကျမချင်းမဖြစ်တဲ့ဒီတပတ်အတွက်ကျမရိုင်းမနှုတ်ပတ်တော်ကိုနောက်ခါလောက်ရွတ်စုဖို့ရန်အတွက်ဖိတ်ခေါ်လိုပါတယ်။ခုနှစ်ဆက်တခုမြောက်သောစာလံအပိုင်ငယ်ကအရှင်သာရဖရာကိုရော်ဒီအကျွန်ုပ်မျှော်လင့်ရာဖြစ်တော်မူ၏အကျွန်ုပ်ငယ်တော်ရွယ်မှစ၍အကျွန်ုပ်ကိုးစားရာဖြစ်တော်မူ၏အာမင်မိတ်ဆွေတင်းတာမှာပေးရကိုတင်မျောလင့်နေလေဆာလန်ဆရာကြီးတံမှာတော့ဖရာသခင်တံလေသူရမျောလင့်ရဖြစ်တယ်သူငယ်ငယ်ငယ်ကလေးကနေမှသူတက်တာတခြားလုံးမှသူခက်ခဲခြင်းတွေရင်ဆိုင်ရမှာပဲဖြစ်တယ်ဆာလန်ဆရာကြီးတံမှာဆိုလို့ရှိရင်လေသူတက်မှာကြော်ဖြတ်ခဲ့ရတဲ့အရာကိုသူမြောက်များစွာရှိခဲ့ပေမဲ့ဒီအချိန်ဒီအသက်ရွယ်မှာသူပြောနိုင်တာကတော့တဲ့သူငယ်စဉ်ကလေးဘက်ကစပြီးမှသူဒီအချိန်ထိတံဖရာသခင်ဒီသူရကိုးစားရဖြစ်တယ်ဆိုပြီးမှဝန်ခံသွားတာဖြစ်ပါတယ်အာမင်ဒါကြောင့်မလို့တင်းတင်းတံမှာလည်းခက်ခဲခြင်းဘလို့ပဲရှိပါစေဖရာကိုကိုယ်စားခြင်းဖခင်ကိုမျောလင့်ခြင်းနဲ့မလျှော့တော့ဖို့ရန်အတွက်ဒီနှုတ်ပတ်တော်အဖြစ်ဘုရားရှင်ကတင့်ကိုစကားပြောပါစေလို့ဆုတောင်းပေးပါရယ်။အရာစရင်ကိုဘုရားရှင်ကောင်းရင်ပေးပါစေ။အားလုံးပဲမင်္ဂလာပါ။မြန်မာ Worship Ministry ရဲ့အပတ်စဉ်အစီအစဉ်တွေပတ်သက်ပြီးတော့အနေငယ်အသိပေးပါစေ။အပတ်စဉ်တနင်္လာနေ့မှာတော့ဆ iam မစီကင်းနဲ့အတူ Weekly Bible Verse တမန်ကျမ်းစာအလွတ်ကျမှတ်ခြင်းအစီအစဉ်ကိုတင်ဆက်ပေးနေပါရယ်။ဗုဒ္ဓဟူးနေ့နဲ့စနေနေ့မြန်မာစံတော်ချိန်ညနေ 9:00 ခွဲမှာတော့ကျွန်တော်နဲ့အတူနှုတ်ကပတ်တော်လေ့လာခြင်း Bible Study အစီအစဉ်ကို Facebook စာမျက်နှာမှာ live ထုတ်လွှင့်ပေးပါတယ်။အဲဒီအစီအစဉ်မှာတော့မြန်မာကျမ်းစာရဲ့လေးနက်ခြင်းနဲ့အတူယာရိကျမ်းနေ Prophecy Update တွေကိုလေ့လာသွားကြတာဖြစ်တယ်။ဒါကြောင့်မလို့အရောက်စီတိုင်းပါဝင်ဖို့ရန်အတွက်အထူးပဲဖိတ်ခေါ်ပါရစေ။